အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့ဘဘာဟန်တာရီဥဝင်းတင်ကွယ်လွန်ခြင်း၁၀နှစ်ပြည့်ထိမ့်မှတ်နေနဲ့ဆရာမောင်သွေးတင်ရဲ့ကွက်မြတ်တုတ်တင်ခြင်းစည်ရင်သွင်းခံရသူမောင်သွေးတင်ဆရာဥဝင်းတင်ထံအရောက်သွားခြင်းဆိုရင်စောင်းပါကိုဖတ်ပြမှာဖြစ်ပါတယ်1984ခုနှစ်ဒီဇင်ဘာလလွန်ခဲ့သောနှစ်ပေါင်း40ပြည့်ကလမြန်မာပြည်မြောက်ပိုင်းမိုးကောင်းမြို့နယ်စာပေဟောပြောပွဲသို့တက်ရောက်ဟောပြောရင်းဆရာလင်းယုံတစ်လွင်ဆရာစင်ပြူကျွန်းအောင်သိန်းဆရာအောင်ကျော်မင်းမိမိတို့လိုက်ပါလာသောအမြင်ရထားသည်မန္တလေးဘူရာကြီးသို့နက်နက်6နာရီခန့်တွင်ဆက်ရောက်လာသည်မန္တလေးဘူရာကြီး၌ဟန်တာရီသတင်းစာအေဒါကျုံဆရာဦးဝင်းတင်ကအကျိုးရောက်နှင်နေသည်ဆရာသည်ဂျစ်ကားကိုကိုယ်တိုင်မောင်းနှင်လျက်ဟန်တာရီသတင်းစာတိုက်သို့မိမိတို့အားခေါ်ဆောင်သွားသည်နန်းနက်စာဖြင့်လက်ဖက်ရည်ကော်ဖီနန်းကြီးတုတ်တို့ဖြင့်ဧည့်ခံကြွေးမွေးသည်ဆရာလင်းယုံတင်လွင်နှင့်ဆရာစင်မျိုးကျွန်းအောင်သိန်းတို့ကဆရာအောင်ကျော်မင်းနှင့်မိမိတို့အားဆရာဦးဝင်းတင်နှင့်မိတ်ဆက်ပေးသည်မိမိဖို့ဆရာဦးဝင်းတင်နှင့်ယခုမှစတင်တွေ့မြင်မှုချင်းဖြစ်တော်လဲဆရာကောင်းတဲ့များကိုမူကြားဖို့နေသည်စိတ်ထဲ၌လေးစားကြည်ညိုတန်ဖိုးထားခံရတော်သူဖြစ်သည်1960မှ1969ခုနှစ်အထိနိုင်ငံကျော်ကြီးမွန်သတင်းစာကြီးတွင်အမှုဆောင်အေဒါဖြင့်တာဝန်ယူဆောင်ရွက်နေစဉ်မှတွင်ဟန်တာရီသတင်းစာကိုမန္တလေးမြို့၌အခြေစိုက်ထုတ်ဝေရန်အေတာချုပ်ရာထူးအနှင်း၍ဆရာဦးဝင်းတင်အောင်တာဝန်ပေးလိုက်သည်1988ခုနှစ်တွင်ကျေးမွန်သတင်းစာထုတ်ဝေမှုအားပိတ်ပင်လိုက်ပါသည်ဆရာသည်ရင်းရင်ပြတ်သားသောသတင်းသမားကောင်းပီတာစွာဟန်တာရီနေ့စဉ်ထုတ်သတင်းစာကြီးကိုညီသူဩစာပေးမှုကိုမှမခံယူဘဲ1969ခုနှစ်မှစတင်၍စိတ်ကြိုက်စီမံတီးဖြတ်ထုံးဝေသည်ဇင်ယာ၏ရင်းရင်ပြတ်သားသောသတင်းရွေးချယ်တီးဖြတ်တင်ပြမှုများကြောင့်ဟန်တာဝရီသတင်းစာကြီးသည်ပြည်သူအကြိုက်သတင်းစာဖြစ်လာသည်ဇင်ယာသည်တကူတော်ဝါရကိုလက်မခံစူပေါင်းညီညွတ်ချင်းမူကိုကျင့်သုံးသည်လက်အောင်ငယ်သားများပေါ်ရင်းချသောလုတ်ဖို့ကိုင်မက်များကဲ့သို့အလေးထားဆက်ဆံပေါင်းသင်းသည်ငွေကြေးခက်ခဲရှိသောနေသတင်းတော်များအပေါ်၌အလွန်စာနာစိတ်ထားသည်ဇင်ရလာစားသည်ဆင်ရသုံးဆွဲရသည်မရှိဘဲလုတ်ဖို့ကိုင်မက်များကိုမျှဝေသုံးဆွဲစေသည်ဇင်ရသည်အတပဲခွန်ကင်းရှင်းလျက်ကိုကျိုးစည်းမွားကိုမရှာသတင်းစာတိုက်သည်သူ့အိမ်သူ့ခင်ဟာသူ့ပျော်မွေ့ရာနေသတင်းတော်များအပအဝင်ဝန်ထမ်းများနှင့်မန္တလေးမြို့ပေါ်ရှိစာပေပကြီးသမားများသည်ဆရာဤအဆွေခင်မွန်မိကောင်းဆွေကောင်းအပေါင်းဆွေတဟာမန္တလေးမြို့ပေါ်ရှိစာပေသမားများကိုတပေါင်းတစည်းရဲ့စူဝေးစီနှင့်ဟန်တာဝရီသတင်းစာတိုက်၌ဇနေနေ့တိုင်းဇနေစာပေဝိုင်းအမည်ပြုစာပေဒူးတိုက်ဆွေးနွေးပွဲများကျင်းပနိုင်ရန်ဇင်ယာကိုယ်တိုင်တက်ရောက်၍အင်းနိုင်အားတိုင်းအားပေးကျင်းပခဲ့သည်ဇင်ယာနှလုံးသားသည်ဖြူစင်တန့်ရှင်းသည်သာမကတည်ကြည်ငြိမ်သက်သည်အပြုံးချိုသည်နှုတ်စကားလေးသံနှစ်လိုပွဲရှိသည်ဇင်ယာမျက်နှာသွေးမြင်မှုရသည်ဇင်ယာ၏သတင်းသမားစိတ်ထဲခိုင်ကြည်ရဲဝဲမှုကိုကိုစားပြုနေုံသာမကစာပေသမားနှင့်ပကြီးဇင်ယာအားလုံးတို့အပေါ်တွင်လည်းလေးစားတန်မိုးထားသောအရေးလက္ခဏာများရှက်သန်းလျက်ရှိသည်ဒုနေနနဲ့ဇင်ယာတက်ခင်းသောနန်းနက်စာစကားဝိုင်းတွင်မြမစာပေလောကအကြောင်းရန်ကုန်မှစာရေးဆရာများအခြေအနေနှင့်မြမနိုင်ငံရေးအခြေအနေများကိုဝေဖန်သုံးသပ်ပြောဆိုကြပြီးဇင်ယာဦးဆောင်လျက်လူထုတိုက်သို့မိမိအားခေါ်ဆောင်သွားသည်ဦးလေးလာနှင့်ဒေါ်တော်မာတို့မိသားစုကမိမိတို့အားကြိုဆိုကြသည်မိမိတို့ဖွင့်၎င်းနှင့်တနေခင်းနှင့်တညက်နေနာနာနေကြရန်ဆင်ရကလူလူတိုက်၌ကြိုတင်စီစဉ်ထားသည်
မြစ်ကြီးနားအစံရထားကည9နာရီမှထွက်မည်9နာရီခွဲတွင်ဦးလေးလှဒေါက်တာမမိသားစုကညစာကျွေးရန်အစီအစဉ်ရှိသည်သို့သောထိုညစာစားပွဲသို့ပြက်ကွက်ခွင့်ပြုပါရန်ဦးလေးလှဒေါက်တာမနှင့်စင်ညာတို့အားမိမိအနုအညွတ်မေတ္တာရက်ခံရသည်ပြက်ကွက်ရသည့်အကြောင်းရင်းကိုလည်းဖွင့်ပြောလိုက်သည်မန္တလေးသို့မိမိမထွက်ခင်အင်းဝါသာတငယ်ချင်းကြပြစရာနီမောင်နှင့်အချင်းချက်တစ်ခုပြုထားသည်မန္တလေးသို့မိမိရောက်ပါကတင်းချောင်ပုံးကွယ်နေရသူနောင်တော်ကြီးကြပြစရာကြီးအောင်နှင့်တိတ်တဆိတ်တွေ့ဆုံရန်တွေ့ဆုံရမည့်နေရာမှာအမရပူရရဲ့မဟာခန်းနာယုံကျောင်းဝင်းအနီးမိမိကိုနီမောင်ကဂဏိညနေ၄နာရီလာခေါ်မည်ဤသို့သောအစီအစဉ်ကြောင့်ခမင်းစားပွဲသို့တက်ရောက်ရန်ပြက်ကွက်ညာခြင်းဖြစ်ကြောင်းမြစ်ကြီးနားအစံရထားမီညနေ6နာရီခွဲအရောက်ဘူနာတို့လာခဲ့မည်ဖြစ်ကြောင်းပြောဆိုကဦးလေးလှအပါဝင်လူကြီးအလုံးကိုဥချကတော်လျင်နီမောင်ခေါ်ဆောင်ရသို့မိမိလိုက်သွားသည်ဤဒီမှာဆရာဦးဝင်းတင်နှင့်မိမိစတင်တွေ့ဆုံမှုဤတန်းဖြစ်သည်နှစ်သက်တန်းတို့တို့အတွင်းဟန်တာရီသတင်းစာ၏အောင်မြင်မှုကုန်သတင်းကကြီးမားကျယ်ပြန့်လွန်လှသည်ခေါင်းကြီးစောင်းပါကာတွန်းသတင်းပေးစာစသည်တို့သည်ပြည်သူတို့၏ဘဝကိုကိုစားထင်ဟန်နေသည်ပြည်သူတို့၏မကျင့်နှက်ချက်များကိုကိုစားပြုသည်အုပ်ချုပ်သူလူနန်းစာ၏အားနည်းချက်နှင့်မာရွင်ချက်တို့ကိုမညစလန်းဝေဖန်သည်1988ခုနှစ်ဟန်တာဝရီသတင်းစာအောင်မြင်မှုအရှိန်ကြီးမလာလေးလေးဟန်တာဝရီသတင်းစာကိုဦးစီးဦးရွယ်ပြုနေသူအယ်ဒီတာချုပ်ဦးဝင်းတင်ပေါ်အိတ်တာမစ္စရိယာပွားသူအယ်ဒီတာချုပ်ကလထိုင်းကိုဝင်လူထိုင်းလိုသူသတင်းစာလောက၌တိုင်စာပစ္စာလုပ်လေရှိသူထိုသူသူရုပ်မှာသူမိုက်ဆိုသူတူဦးလုံကြံကုန်းချောတိုင်စာများချောင်းစရာဦးဝင်းတင်သည်ဟန်တာဝရီကိုကြောခိုင်းစွန့်ခွာခဲ့ရပါသည်မင်းတို့မင်းကြီးသည်ရတနာဘုံနမ်းမြို့ကြီးကိုတည်ခဲ့သည်စရာဦးဝင်းတင်သည်ခုံတိတ်ခါရှိသောပြည်သူအများချစ်ခင်နှစ်သက်သောဟန်တာဝရီနေစဉ်ထုံသတင်းစာကိုမန္တလေးမြို့၌တည်ထောင်ခဲ့သည်စရာသည်ရတနာဘုံကိုကြောခိုင်းလျက်ရန်ကုန်သို့စုံစင်းလာသည်လမ်းမတော်မြို့နယ်လမ်းသိရိတ်သာအပေါ်ဆုံးတက်ရှိသူပိုင်အခန်း၌စာအုပ်စာနှင်းများပကြီကားများဗဘူးရုပ်ထုများနှင့်စာရေးစာဖတ်ခြင်းအမှုကိုပြုကာအေးချမ်းစွာနေထိုင်နေသည်1988ကာလစင်ရတိုက်ခန်းသို့တလတွင်နှစ်ကြိမ်ပုံမှန်မိမိသွားလေးရှိသည်စာပေချာနှင့်အေဒီတာဖြစ်သူမိမိသည်စီရထံမှစာမူအယူသွားသည်ဇာအုံလက်ဆောင်နှင့်ညံပူဆောင်ကအပေးသွားသည်စီရကစာပေချာနေတွင်ပင်နိုင်စာရေးသူစီရတိုက်ခန်း၌တောင်ကြီးမြို့၌နေသူစီရဦးကြီးမောင်စီရငွေဦးထောင်းအားထောင်ရဧည့်သည်ဖြင့်တွေ့ဆုံရသည်စီရတိုက်ခန်း၌စာပေသမားသတင်းအေဒီတာပကြီစီရလူဆောင်ရှိသည်တခါတရံစရတိုက်ခန်း၌မိမိညအိတ်ဖြစ်သည်စရသည်ဟင်းချက်အလွန်ကောင်းသည်အထူးသဖြင့်ဘဲငန်းသာချက်ရာတွင်အထူးစပယ်ရှင်ရှင်လေးလုံးကလာမာဆာလာ၏တပါတီအာနာရှင်တို့၏အနိုင်ကျင့်ဘူကြအုတ်ချုပ်မှုအားတပြီလုံးအုံကြွဆန့်ကျင်တိုက်ပွဲဆင်နွှဲနေခြင်းစရမောင်တော်ကစရဦးဝင်းတင်စင်ရဦးလာဝင်းစင်ရဦးဝင်းခန့်စပယ်ဦးဦးတင်စိုးတို့ဦးဆောင်လျက်မိမိတို့လူငယ်စာပေသမားများပါဝင်သောစာပေအနုပညာရှင်များတက်မကအစီအစဉ်ဖြင့်24ရက်ရှင်လ88တွင်ရန်ကုန်ပြည်သူစေယုံကြီးဝင်းတွင်နှလုံးအထုကုဆောင်ရှိ၌ဒေါအောင်ဆန်းစုကြည်ကိုဖိတ်ကြားကလူထုတရားပွဲကျင်းပပါသည်နေစဉ်ဆိုသလိုစာပေဂီတရုပ်ရှင်အနုပညာရှင်များသာရောက်ပူပေါင်းကြပြီးမဆလာဆန့်ကျင်ရေးတရားများဟောပြောကြမှာသည်တို့အရေးနေ့စဉ်ထုတ်သတင်းစာကို
စီယာဦးဝင်းတင်တာဝန်ယူပြီးမိမိတို့လူငယ်တစုထုတ်ဝေခဲ့မှသည်26ရက်ရှင်လာ88နှစ်တွင်ရွှေတဂုံဖျားအနောက်မုတ်အတွင်း၌ဒေါံဆန်းစုကြည်၏တကူတော်လူမှုဟောပြောပွဲကြီးကိုစီယာဦးဝင်းတင်ဦးဆောင်လျက်မိမိတို့ဝိုင်းဝန်းကူညီခဲ့ပါသည်1988ခုနှစ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်တည်ထောင်သောအခါဇီယာဦးဝင်းတင်သည်ဦးဆောင်သူတူအဖြစ်အဖွဲ့ချုပ်သို့ဝင်ရောက်သွားပါသည်။သို့သောဇီယာနှင့်မိမိတို့အဆက်အသွယ်မပြတ်ပါ1990ပြည့်နှစ်ဦးပိုင်စာပေချာနေတိုင်းသို့စာရေးဇီယာတင်တဲ့ဦးရေးကြီးတုတ်ပြရောက်လာပြီးမိမိနှင့်အရေးတကြီးစကားပြောတဲ့ကြောင့်ပြောသဖြင့်တိုင်အနောက်ဖက်ပုံနှိပ်စခန်းအထက်၌ကိုညိုမှိုင်းအာမန်သင်စာပေးတင်တန်းဦးနှင့်မိမိတို့စကားဝိုင်းထိုင်ကြသည်တင်တန်းဦးသည်တက်မတော်၌ဘူကြီးအစဉ်တာဝန်ယူထားရတော့လဲစာပေသမားများအပေါ်၌လေးစားရင်းဆွဲရှိသည်စာပေသမားများကလည်းသူ့ကိုချစ်ခင်နှစ်သက်ကြသည်သူဖခင်သည်တချိန်ကတောခုကွန်မြူနင်းအရင်မာကြီးဖြစ်ပြီးမြေပေါ်ရောက်ပြီးနောက်ငွေမောင်းကလောင်အမည်ဖြင့်စရေးသားခဲ့သူဖြစ်သည်ကဲဆိုအရင်တကြီးပြောစရာဆိုတာဘာကိစ္စလဲကိုအခုကျွန်တော်တို့စီကပြည်သူဆက်ဆံရေးနဲ့စိတ်သက်စင်စည်ရေးဌာနလက်အောက်မှာရှိတဲ့ပြည်သူတက်မတော်စာစင်ဌာနကိုဖျက်သိမ်းလိုက်ပြီအဲ့ဒီတော့အဲ့ဌာနပုံကိုယ်တွေကဌာနလက်မဲ့ဖြစ်ပြီးတော့ကျွန်တော်တို့ကကပြည်ကိုရောက်လာတယ်။အဲ့ဒီထဲမှာဘူးမူပါတယ်။သူကပြည်ရေးဝန်ကြီးစီကိုစာတန်းတစ်ဆောင်တင်နေကိုအဲ့ဒါကိုနဲ့ဖာဆိုင်လို့တော့သိဆိုင်တာပေါ့ကို။သူ့စာတန်းအဓိကဆိုလိုရင်းကအရီတာစာရေးဆရာကဗျာဆရာတွေကိုသူ့အမြင်သူ့သဘောသူ့ကောက်ချက်အရာစွဲချက်တင်ထားတဲ့စာတန်းပဲ။လူကြီးကိုပဲပြောစမ်းမှာကိုဦးကကအစင်ကခေါ်ယူမေးမြန်းတတိပေးရင်ခအစင်ကဖန်စီထောင်ချရင်ဂါငယ်အစင်ကကိုမြက်တုတ်တင်ရင်အဲ့ဒီဂါငယ်အစင်စင်းထဲမှာအထောက်တော်ဦးလှအောင်ကိုအောင်ပြည့်နဲ့အကုနာမည်ပါနေတယ်ကျန်တဲ့သူတွေလည်းရှိသေးတယ်ဘာသမိုးနဲ့လှုပ်တာသူဌာနတစ်ခုခုကိုတာဝန်ယူကင်တွယ်ခြင်းတဲ့သဘောပေါ့ဥပမာစာပီစစ်စီရေယုံမြဝရီစာပေတိုက်ကိုအခုပြောတာသိကြတာသိသေးကြတာပေါ့ကိုကျွန်တော်ကိုစာချမ်းလာပြတာဝင်ကြီးကအချောတင်ပါလို့ပြောတဲ့ကိုဦးကဘာပြန်ပြောလိုက်လဲဘလို့လို့ပြောခွင့်ရှိမလဲကို तू ကကျွန်တော်အထက်အရာရှိဘုံမှုပဲဟာကိုဘာလို့ရင်ကောင်းမလဲလာခေါ်တဲ့သူတွေယဉ်ကျေးပါစီလို့ပဲစူတောင်းပေါ်ကိုရတင်တန်းဦးပြန်သွားပြီးနောက်၎င်းကိစ္စကိုမိမိအလေးနဲ့စဉ်းစားသည်ဘာကြောင့်လဲဘာဖြစ်လို့လဲအဲ့ဒီပုံကိုနဲ့မိမိလူချင်းယဉ်ညီကျွမ်းဝင်မှုချင်းမရှိခွန်ကြီးခွန်ငယ်အချင်းများခဲ့မှုချင်းမရှိဖြစ်နိုင်တာတစ်ခုပဲရှိသည်မိုးဝေမဂ္ဂဇင်း၌တာဝန်ငယ်အရီတာဖြင့်မိမိတာဝန်ယူနေစဉ်အဲ့ဒီပုဂ္ဂိုလ်ဤစောင်းမနှစ်ပုဂ္ဂိုလ်ပယ်ခဲ့ဘူးသည်လူပုဂ္ဂိုလ်ရပယ်ခြင်းမဟုတ်မိုးဝေမဂ္ဂဇင်းမူရမကိုက်ညီ၍ပယ်ရခြင်းဖြစ်သည်သူစာမှုပြန်လာယူသောဗမာပြည်ကွန်မြူနစ်ပါတီရဲ့မြေပေါ်ရန်ပုံငွေနဲ့ထုတ်ဝေတဲ့မဂ္ဂဇင်းဆိုတော့တက်မတော်သားစာမှုဘယ်သုံးချင်ပါမလဲဆိုတော့ငေါတော်တော်စကားဒါကိုပဲဒီပုဂ္ဂိုလ်ကလက်စားချေလေရောသလားထူညာတညာလုံးမိမိအိမ်မပြောဒီကိစ္စကိုဘသူထံမှတွားရောက်ပြီးရင်ဖွင့်တိုင်ပင်ရပါမည်နီတဆင်စကားတဆင်ပွား၍လူအများသိသွားပါကအကြောင်းကြားသူတင်တန်းဥဒုက္ခရောက်မည်မိမိအဖို့လည်းမလွယ်နောက်ဆုံးဆုံးဖြတ်ချက်ချလိုက်သည်မနဲ့မိုးလင်းပါစေဟုဆုတောင်းသည်မိုးလင်းသည်နှင့်လမ်းတစ်ရိပ်သာရှိဆရာဦးဝင်းတင်စီတို့တွားတွေ့သည်တင်တန်းဦးပြောစကားကိုအတိအကျပြောပြပြီးဆရာထံကအကြံဉာဏ်တောင်းသည်သူစီကအဲ့ဒီစာရွက်ရနိုင်မလား
ဘယ်ရနိုင်ပါမလဲဆရာရဲ့ဒါအပြည့်တဲ့ဝင်ကြီးစီတင်နဲ့လျှို့ဝှက်ထိတ်တန်းစာပဲထိတ်တဲ့လျှို့ဝှက်စာပဲဒီငယ်နဲ့ကြံဖန်ပြီးယူလာပြီးတင်တဲ့ဥဒုက္ခရောက်သွားမှာပေါ့ခမရဘာလို့ချင်လဲကိုတွေးတဲ့ဘာလို့ရမှမသိလို့ဆရာစီလာတာခမရလုံးလုံးစေရှောင်နေလိုက်ရင်ကောင်းမယ်ခမရလူရင်းတွေရှိတယ်ကချင်ပြည်နယ်မိုးကောင်းဘက်ပေါ့ဗျာမဖြစ်ဘူးဆရာမိုးကောင်းမြို့လေးရဇီးရွက်သားသားကျင်ကျင်လေး SB ရောထောက်လဲရရောကျွန်တော်ကိုသိနေကြတာပြီးတော့ရက်ရှည်ရှောင်နေဖို့ဆိုတာကကျွန်တော်မှမိသားစုကလည်းရှိသေးတယ်စာပေချာနေရလဲအခုမှအစာပြိုးတာဒီမဲ့ကိုတွေ့တဲ့ဒီကိစ္စကရုပ်ချီဝရုံးသုံးကဖြစ်မယ်လုံးမဲ့ကိစ္စမျိုးတော့မဟုတ်ဘူးဗျာစာတန်းထဲမှာထည့်သွင်းခံရတဲ့လူတွေကလည်းတာမန်လူတွေမှမဟုတ်ပဲ establish ဖြစ်နေတဲ့လူတွေပဲဗျာဆရာရေဒါတွေကိုဒင်းတို့ကအလေးထားချင်မှထားမှာကျွန်တော်တော့တိတ်မထင်ဘူးစဉ်းစားလို့ရတာကခေါ်ယူမေးမြန်းတတိပေးတာတော့ဖြစ်နိုင်ပါတယ်ဒါသူတို့လုံနေကြပဲဖန်စီထောင်ချဆိုတာလဲခမရတို့အပြောဆိုရေးသားပေါ်သူတို့ဘက်ကအယူကောက်လွှဲပြီးလုတ်ချင်နေဆိုရင်ဖြစ်နိုင်တာပဲကာဖြူစစ်အုပ်ချုပ်ရေးတရားဥပဒေမဲ့ကာလဆိုတော့ဒါပေမဲ့ကွက်မြတ်တုတ်တင်ဆိုတာရောခမရတို့ဟာနိုင်ငံတော်လက်နက်ကင်ပုံကန်နေတဲ့သူတွေမှမဟုတ်တာပဲခမရတို့ဟာကလောင်ကိုင်းတဲ့သူတွေလေဗျာနိုင်ငံတကာနိုင်ငံရဲ့တရားစီရင်ရေးထုံးမှာတည်တယ်ဆိုတော့စီရင်ချက်ပြစ်တယ်ကအကြီးမားဆုံးအမြင့်ဆုံးပဲဆိုတော့ကျွန်တော်စိတ်ထင်မဖြစ်နိုင်ဘူးလို့ထင်တယ်ဆရာပြောတာကိုလက်ခံပါတယ်ဒါပေမဲ့ခဏအချိန်နေရလမ်းမပေါ်မှာမူလာတဲ့ចောင်းသားတွေပါဝင်ရဟတ်တန်ဃာတော်တွေတော့နေကင်းចောင်းတောင်ပြတ်တက်နေကြတာဆိုတော့အေးဗျာစဉ်းစားရခက်တာတော့အမှန်ပဲဒီကိစ္စကိုအဖွဲ့ချုပ်ကလူကြီးတွေစီကျွန်တော်တင်ပြပါမယ်အခုလောလောဆယ်တော့ကိုသွေးတဲ့အတွားလာစင်ကျင်ပေါ့ဗျာသတိဝိရိယထားလိုက်ပေါ့ဖြစ်နိုင်ရင်ကျွန်တော်တိုက်ခန်းမှာခိတ္တခဏလာနေပေါ့ကျွန်တော်ကြောင့်ဆရာပါအမှုရဲတဲ့ပါနေပါဦးမယ်ဆရာရေချောင်989ဇူလိုင်လ4ရက်နေ့တွင်ဆရာအထိမ့်သိမ့်ခံရသည်ဆရာကိုလာရောက်ဖမ်းဆီးစဉ်ဆရာဤလမ်းတရိပ်တာတိုက်ခန်းမှာအဖိုးတန်းစာဥစ္စာနဲ့များပကြီကားချက်များဗဘူးရုပ်ထုများအားလုံးကိုတင်စီယူသွားပြီးရင်းတိုက်ခန်းကိုပင်တရားမဲချိတ်ပိတ်သိမ်းယူလိုက်သည်ဆရာအထင်းသိမ်းခံဘဝ1989မှ2019နှစ်နှစ်လအကြာ2010စက်တင်ဘာ24ရက်နေ့တွင်ပြန်လည်လွတ်မြောက်လာသောအခါဆရာသည်လမ်းတရိပ်တာခန်း၌နေထိုင်ခွင့်အရှင်းမရှိတော့ပါစရာပေါ်နှစ်ကာလကြာရှည်စွာအဆွေခင်မုန်းကောင်းပီတာသူဥမောင်မောင်ခင်ဥပြကြီးနှင့်ဥအုံထုံတို့ဤအိမ်တို့တွင်သာတပြန်တလှည့်တင့်သလိုနေထိုင်နေရရှာပါသည်ဒီနေ့2014ဧပြီလ21ရက်တနင်္လာနေ့နနက်6နာရီ30တွင်ဆရာဦးဝင်းတင်ွယ်လွန်သွားရှာပါပြီ19နှစ်နှစ်လကြာအထိမ့်သိမ့်ခံဘဝ၌စစ်ကြောရေးစခန်းနှင့်အကျဉ်းထောင်တွင်လူမဆန်စွာရုံရုံမမရရက်ဆက်ဆက်နှိမ့်ဆက်ညှင်းမှန်းခံရမှုကြောင့်သွားများအကုန်ကျွတ်ထွက်ယုံသာမကခန္ဓာကိုယ်တွင်ကိုအင်းကအစိတ်ပိုင်းများပါထိခိုက်ပျက်စီးယိုယွင်းခဲ့ရသောဆရာရောက်ရာဘုံဘဝကနေပြီးစေအာနာရှင်စနစ်ကိုဦးဆောင်ဆန့်ကျင်တော်လှန်အောင်ပွဲခံယူနိုင်သောသူဖြစ်ပါစေ။ဦးချကတော်လျက်မောင်သွေးတက်စာကျွင်းတင်တန်းဦးပြောသောကွက်မြတ်တုတ်တင်စာနှင်းအားအဘဲသူသောပုပ်ကိုတူတယောက်ကကိစ္စတုံးကွက်မြတ်တုတ်တင်လိုက်သည်မသိ။ဒီနေ့အထိအကောင့်အထည်မပေါ်တော့ပါရန်ကုန်တိုင်းဧပြီလ2014